ူချောင်းဆိုးချွဲကြံ့နေတာချွဲတလိတ်တွေကပ်နေလို့ပေါ့ဆောင်းမြူစ်ဟာချွဲတလိတ်တွေကိုခြေဖြတ်ပေးတဲ့အပြင်ချက်ပြီးဖြစ်မလာတောင်းဆီးပေးပါတယ်ဆောင်းမြူစ်ချောင်းဆိုးချွဲကြံ့အမှန်တကယ်ပျောက်စေမလေးရှားဝန်ကြီးချုပ်မဟာတီယာမိုဟာမက်ကအဂတိလိုက်စားမှုပြုလုပ်နေတဲ့သူတွေကိုမလေးရှားနိုင်ငံရဲ့ဥပဒေတွေအတိုင်းအရေးယူတိုက်ဖြတ်သွားမှာဖြစ်တယ်လို့တနင်္လာနေ့ကပြောလိုက်ပါတယ်မဟာတီယာကအစိုးရဝန်ထမ်းတွေနဲ့တာဝန်ရှိသူတွေကိုပူထရာရာဂျာရာမြို့မှာရှိတဲ့ဝန်ကြီးချုပ်ရုံးအပြင်ဘက်မိန့်ခွန်းပြောကြားခဲ့တာဖြစ်ပါတယ်အစိုးရတည်ရဲ့ဝန်ကြီးဖွဲ့တွေမလေးရှားမြို့သားနန်းတော်မှာတနင်္လာနေ့နောက်ပိုင်းကစတင်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ဗြိတိရှ်ကိုလိုနီနိုင်ငံဖြစ်ကနေ1958မှာလွတ်လပ်ရေးရရှိခဲ့ပြီးကတည်းကမလေးရှားနိုင်ငံကိုအုပ်ချုပ်လာခဲ့တဲ့အမျိုးသားတပ်ဦးပါတီကိုဖယ်ရှားခဲ့ပြီးမဟာတီယာရဲ့လေးပါတီညွန့်ပေါင်းအစိုးရအဖွဲ့ကိုဖွဲ့စည်းနိုင်ခဲ့တာဖြစ်ပါတယ်မလေးရှားအစိုးရတကတော့အဂရီလိုက်စားတိုက်ဖြတ်ရေးပြုပြင်ပြောင်းလဲရေးတွေလှုပ်ဆောင်သွားမယ်လို့ကတိပြုထားပါတယ်ကျွန်တော်တို့တွေကြားမှာအုပ်ချုပ်ရေးအာဏာခွဲဝေမှုတွေလှုပ်ဆောင်သွားမှာဖြစ်ပါတယ်ဒီနေ့ကပဲကျွန်တော်တို့အစိုးရအဖွဲ့မှာအဂရီလိုက်စားမှုတွေကိုပပျောက်သွားစေမှာပါအမားလုပ်တဲ့သူကဆက်လုံနေအောင်ပါပဲမမှန်ကန်ဆောင်ရွက်သူတွေကိုတော့မလေးရှားနိုင်ငံရဲ့ဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်အသက်62နှစ်အရွယ်ဝါရင့်နိုင်ငံရေးသမားမဟာတီယာဟာ2003ခုနှစ်မတိုင်ခင်ဝန်ကြီးချုပ်အဖြစ်22နှစ်ကြာတာဝန်ထမ်းဆောင်ခဲ့ပြီးနောက်ပိုင်းမှာယာရုကအနားယူခဲ့ပေမဲ့မလေးရှားဝန်ကြီးချုပ်ဟောင်းနာရစ်ရာဇတ်ဟာအစိုးရပိုင်းကုမ္ပဏီဖြစ်တဲ့1MDB ရန်ပုံငွေအလွဲသုံးစားမှုပြဿနာမှာပါဝင်ပတ်သက်နေတာကြောင့်ရခိုင်ကသူ့ရဲ့ရန်ဘက်ဖြစ်တဲ့အန်ဝါအီဘရာဟင်နဲ့သူပူးပေါင်းပြီးနိုင်ငံရေးလောကတွေကိုပြန်လည်ဝင်ရောက်လာတာဖြစ်ပါတယ်။မဟာတီယာဟာနိုင်ငံပိုင်ဘန်နာတွေကိုအလွဲသုံးစားလုပ်မှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေကိုပြန်လည်လုပ်ခဲ့တာဖြစ်ပါတယ်။နာဂျစ်အစိုးရဟာပထမမှုတွေကိုလှုပ်ဆောင်ခဲ့တဲ့ဆိုတာကိုနိုင်ငံတကာစုံစမ်းစစ်ဆေးမှုတွေကပြသနေတယ်လို့မဟာတီယာကပြောကြားခဲ့ပါတယ်။အခရီးလိုက်စားမှုနဲ့ပတ်သက်ပြီးခိုင်လုံတဲ့တက်တည်အထောက်ထားတွေ့ရှိပါကဖက်စီမှုတွေပြုလုပ်သွားမှာဖြစ်ပြီးနာဂျစ်ကိုတက်ညာပေးဖို့အတွက်ဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်သွားမှာမဟုတ်ဘူးလို့မဟာတီယာကပြောကြားခဲ့ပါတယ်